ေတီဤအခြားမဲ၌ကျမသည်တေခြင်းတရားကိုအချိန်အကြာမေ့လျော့နေခဲ့သည်အဘယ်ကြောင့်ဆိုတော့ကျမဘဝသည်အခိုက်အတန့်အဖြစ်အဆင်ပြေနေသောကြောင့်ဖြစ်လေသည်လူတို့သည်ဆင်းရဲခြင်းကိုတွေ့မှတေခြင်းကိုတန်တာမိလေသလားမသိဒုက္ခရောက်မှပဲငါတိမ်မအေးမှပါဟုညှိတက်ကြသည်အကယ်စင်စစ်တေလိုကြ၍ဟုတ်မည်မထင်ဒုက္ခမှလွတ်မြောက်လို့ရည်တာဖြစ်ပေမည်။တေဒီဤအချမ်းမဲ၌ကောဒုက္ခသည်ကင်းလွတ်ပါ၏လား။ဗုဒ္ဓဤတရားတော်အရနိဗ္ဗာန်ကိုမျက်မှောက်မပြုနိုင်သေးသည်ဒုက္ခဘုံတွင်ကျင်လည်ကြရအောင်မိတာ။သို့တော်လည်းတည်င်ကလွတ်မြောက်မှုကိုပင်လိုချင်မိရသည့်အခါမျိုးရှိတတ်ပေသည်။ကျမသည်တေခြင်းတရားကိုလောကုတ္တရာအမြင်ဖြင့်ရှုမြင်သုံးသပ်ခြင်းကဉာဏ်မမီသို့သောလောကီအမြင်ဖြင့်စင်ကြင်မိသည့်ခဏတွင်ကျမဘဝသည်တဝက်ကျိုးလာခဲ့ပြီ။ယုံသူယုံသားများသည်အတုပဘဝတွင်ဝတ်တရားကြည်တက်ကြ၏။အထူးသဖြင့်ယုံချိန်အတွင်ပို့ရသည်မှာအစဉ်ပြေ၏။ပို့ဆောင်သည့်ကားသည်ယုံရှိတွင်လာရက်အစဉ်တင်းစုယုံလိုက်ပို့ယုံသာ။အလောင်းမြေမကြမီကားသည်တုတ်တံမှပြန်လဲထွက်ခွာလာတတ်သည်။ဒီတော့လေတော်ယုံအကြောင်းများဖြင့်မျက်နှာပြန်မခံကြ။ဝတ်တရားကြည်အောင်လိုက်ပို့တတ်ကြသည်မတာတစ်ခေါက်ចောင်းဆယ်ခေါက်ဆိုမဟုတ်လားတစ်ခါတည်းရန်ကျမတို့သည်ကားပေါ်ရောက်မှပင်သက်ဆိုင်ရာအတိမိတ်ဆွေနှင့်တေသူတို့အမျိုးတော်ဆက်ပုံကိုမေးမြန်းရတတ်၏သူ့ရောက်ခမလေသူ့မိမရဲ့အဖွားပေါ့မဟုတ်ဘူးသူ့ညီမရဲ့မိမစသဖြင့်မမြင်ဘူးသောတိတ်ဆုံးသူကိုစိတ်မှန်းဖြင့်မြင်ရောင်ရသည်အသက်အရွယ်ကိုမေးမြန်း၍လဲစုတ်တတ်သည့်ခါတတ်၏သမခြားသည့်အခါခြား၏တည်ပြောပါပြီလေဟုကို့အသက်မဟုတ်တိုင်ဖြီးသည့်အခါဖြီး၏တည်င်ကအားဖြင့်တော့တရားရသလိုလိုရှိတတ်ပြန်ကသင်္ခါရပဲဟုပြောနေကြစကားကိုပြောလိုက်ကြသည်ပြီးရင်ရက်တောင်ကိုကင်ကအိန္ဒြေရရပြန်လာကြသည်ယင်းဤလင်စွန့်ကြွေးမိရက်ကိုမှတ်လိုက်သည်တော်ယုံမိတ်ဆွေဆိုရင်သွားရမလို့တော့အဲ့ဒီအခါအသင်ခတ်နိုင်ရန်ရက်တောင်ကိုတင့်တော်ရမှာတင်ထားလိုက်သည်မတ်တင်အေးဤသားငယ်လေးဆုံးသွားပြီဟုကြားရသောအခါကျမတို့တခန်းလုံးဆုတ်တက်ခါနှမျောတတာဖြစ်မိကြသည်ကလေးငယ်ကိုမြင်ဘူးနေကြ၍လဲတန်ရောစဉ်ကြောင့်တနာမဆုံးဖြစ်ကြရသည်စနေနေ့တိုင်းလိုက်လာတတ်သောလေးနှစ်ရွယ်ချစ်စရာကလေးမျက်နှာလေးကိုမြင်ရောင်ကသူ့အမေတော်ယဉ်ကျိုးမှပဲဟုကိုကျင်းစာမိကြသည်အထူးသဖြင့်ကျမတို့အမျိုးသမီးတတိုက်သည်မိခင်ဖြစ်သူကိုအားပေးနှစ်သိမ့်လို၍ဆုံဆုံညီညီလိုက်ဖို့ဖြစ်ကြသည်ကလေးစေးယုံဤရေခဲတိုက်ရှိသို့ကားဆိုင်မိသည်ဆိုရင်ပင်ကျမတို့အားလုံးမျက်နာပြက်နေကြပါပြီမိခင်ဖြစ်သူကမိတ်ဆွေများကိုမြင်၍ဝမ်ပန်တနေအော်ဟဲလိုက်ငိုကြွေးလိုက်သည်ဆိုရင်ပင်အားလုံးမျက်နာတွင်မျက်ရည်တို့ပူပူပေါက်ပေါက်ကြကာလက်ကင်မွာကိုစီထုတ်ကြရလေတော့သည်ကြောက်စပွဲပေါ်မှနှုတ်ငယ်ငယ်ရွယ်သောကလေးငယ်ဤရုပ်ကလက်ကိုမြင်ရသည်မှာအသေးအူများကြည်ပြတ်လောက်ပါပြီဝတ်စာပြေဆောင်စင်ရင်ကလှလှပပပြင်ဆင်ထားသည်ကပင်မြင်ရသူတိုင်းဤနှလုံးသားကိုတွတ်တွတ်ခါစေသည်လူလောကကိုစူးစမ်းခါစား၍အနာဂတ်ဤမျောလင်းချက်အားထားချက်တို့ဖြင့်ပြည့်နှက်နေသည့်လူသားငယ်တူဒီအချိန်မှာတိမ်မသွားဘူးဆိုရင်နောက်နေညီမထွန်ကားထမြက်သည့်လူသားတယောက်ဖြစ်လာမည်ကိုမိသူသိနိုင်ပါမည်နိကလေးငယ်ဤရုပ်လောင်းကိုကြည့်ကတရှုံရှုံငုံနေကြစဉ်ပင်မိခင်ဖြစ်သူမှာတတိမိတ်မူးလဲသွား၍ဝိုင်းဝန်းပြုစုကြရပြန်သည်ကိတာဂေါရမီဤပရိဝေဒလောင်မြိုက်ရပုံကိုရုပ်ပုံပြဆက်များတွင်မြင်ရသောအခါကျမသည်အကျွတ်တရားရသွားသည့်အဓိကအချက်ကိုရွှွင့်မြင်မသုံးသပ်မိပဲကလေးငယ်ကိုပိုက်ကပူဆွေးနေပုံကိုသာမျက်စိထဲဆွဲပြီးမျက်ရည်ဝဲမိ၏အာတုဘပို့ရာမှာပြန်လာသည့်အထိကျမတို့မျက်ဝန်းထဲတွင်မျက်ရည်စများကပ်ပါလာကြသည်သည်အင်းရောက်ရောက်ချင်းတားငယ်စီပြေးကနှစ်ဖူးကိုအသာဆမ်းမိသည်ကိုစိတ်တစားကိုကို့ဘာသာတွေးကမချိပြုံပြုံမိလေသည်မမြခင်တို့အမေကြီးဆုံးသွားပြီတဲ့ဟုတ်လားဒုက္ခပါပဲအကယ်စင်စစ်မမြခင်တို့အမေနဲ့ကျမတို့မှာယဉ်နီးခင်မင်းသူများမဟုတ်ကြလူကိုပင်အိမ်သွားလေသည့်အခါအမှတ်တမဲ့မြင်ဘူးခဲ့သည်သာရှိသည်တိတ်တိတ်ချာချာမမတ်မိသို့တော့မမြခင်ဤအမိသည်ကျမတို့အတိုင်းဝိုင်းတွင်အရေးပါသူတယောက်ဖြစ်၏သူအကြောင်းကိုမမြခင်ဤနှုတ်ဖြားမှအခါမလက်ကြားခဲ့ကြရသောကြောင့်ဖြစ်သည်ကျမတို့တို့သည်ယုံစင်းလျင်အလူအယက်
လက်မှတ်ထိုးကအပြေးလွှားပြန်ကြရသူများဖြစ်၏အိမ်ရောက်ရင်ထမင်းချက်ရအောင်မီကလေးတွေစားလောင်မုတ်တိတ်ခြင်းမရှိစေရအချိန်မီကြွေးကြရအောင်မီမမများခင်ကမူအေးအေးဆေးဆေးအိန္ဒြေယရရှိလာ၏သူတွင်ကလေးငါးယောက်ရှိသည်ဆိုသည့်တိုင်ကျမတို့လောက်ပြမများခဲ့သူ့အမေသည်အိမ်မှနေ၍အသင့်ချက်ပြုတ်ထားသည်မိမြကိုရေချိုးတန်းစင်ပေးသည်ကြွေးနှင့်မွေးနှင့်သည် ထိုကြောင့်လေအမေအမေနဲ့မမရခင်တရားအမေဂျေစုကိုအပြေးအဝခံစားနားလည်နေ၏မမရခင်တို့အမေအီးယုတ်ကလက်ကိုမိသည်ကြိုရန်ယူဆောင်သွားသည့်အခါမမရခင်ကိုကျမတို့တို့ချုံနှောင်ဆွဲခေါ်ထားကြရသည်သူသည်အော်ဟစ်၍လည်းငိုကြွေးသည်ခုံပေါက်၍လည်းငိုကြွေးသည်မမရခင်တရားအမေဂျေစုကိုခုမပို့သေး၍ပဲလားအားရအောင်မပြုစုလိုက်ရ၍ငိုကြွေးနေခြင်းပေးပဲလားမသိကျမတို့ကားပေါ်ပြန်တက်၍ရုံတို့အပြန်တွင်မူရက်တောင်ကိုစီကိုင်းက မမရခင်ဤပရာမီလူဖြစ်ရက်ကိုစုတ်တက်တက်ဖြစ်လာခဲ့ကြသည်တစုံတယောက်ကတက်ပြင်းကိုချကတီတိုးဆိုဤမမရခင်တော့ကလေးတွေနဲ့အတော့ကိုကတိအောင်တော့မှာပဲမမေမမေပဲတော့ရလဲမမေတငယ်ချင်းရဲ့ကလေးလေးဆုံးသွားလို့သတင်းသွားမိတာတားရဲ့ကလေးရပဲရွယ်လဲမမေမွေးကစားကလေးမွေးပြရနှစ်ရက်ပဲရှိသေးတယ်ဟွန်းဟုတ်လား တနာပါရဲ့အေးအဲ့ဒီကလေးလေးမသိရင်ဘာဖြစ်မလဲမသိဘူးနော်စူးစမ်းလေးလာတတ်သည့်အရွယ်ကျမဤသားငယ်သည်တွေးတွေးဆဆပြောလာ၏သားဤအတွေးခေါ်ကိုကျမကြည်နမ်းမိသည်လူဆိုသည်မှာအသက်ရှင်နေသည်သူ၏ဘာမဆိုလုံနိုင်သည်မျှော်လင့်နိုင်သည်ဖြစ်မြောက်နိုင်သည်တည်သွားပြီဆိုကလေးကဘာမျှမျှော်လင့်၍မရတော့တည်ခြင်းသည်ဘဝမှနှုတ်ထွက်ခြင်းပင်ဖြစ်၏မမေ မသေးအောင်လုံးလို့မရဘူးလားဟင်ဘယ်ရမလဲတာရဲ့ခုမသေးလဲတနေ့တော့တေးကြရမှာပဲနေမကောင်းလဲမဖြစ်ဘူးဆိုရင်ငေါနေမကောင်းမဖြစ်လဲအသက်ကြီးတော့တေးရမှာပဲတာရဲ့အသက်ကြီးပြီးဘာမှမဖြစ်ဘူးဆိုရင်ငေါမမေရဲ့ဘာမှမဖြစ်လဲတေးရမှာပဲဒုက္ခပါပဲတေးခြင်းတရားကိုဖယ်ရှားလို့တော့တားဤတဘောကိုတွေးကပြုံးလဲပြုံးမိရသည်တနာလဲတနာမိ၏ ကျမတို့လူသားအားလုံးသည်တေခြင်းတရားစီတို့တနာစပွဲရှေးရှုသွားကြသည့်အဖြစ်ကိုတွေးကစင်ကြင်မိပြန်သည်ဌာနအကြီးကြီးဤမိခင်အာတုပရေမူအထူးတလဲစီကားလာ၏အာတုပမချမီအာတုပချမီရဲ့ရက်လယ်စွန်ကြွေးသည့်နေ့စသဖြင့်ဝတ္တရားအရာရောမျက်နှာလိုမျက်နှာရပါတည်မေးသူတွေစုံလင်လာသည်ကာယကံရှင်များ၏အိမ်ကလည်းကြဲကြဲဝန်းဝန်းရှိသည်ငကိုကစီးပွားရေးကောင်းသူများမို့လည်းရရရရအဲ့ခန်သည် ခုနှစ်ရက်ခုနှစ်လီနေညမပြတ်ဝင်းကြီးထွက်ချင်တဲ့အလို့အတန်းနဲ့မချစားကြတော့ကြလောက်ကြကန်ရသည်တေဆုံးသူကအသက်80ကျော်ပြီအရွယ်လွန်၍တငယ်ပင်ပြန်ခြင်းမီတာသမီများကပင်ရာထူးရာကန်နှင့်လူကြီးပိုင်းများပင်ဖြစ်နေကြပြီထို့ကြောင့်ကျန်ရစ်သူများကလည်းအင်တွေရ၏တရင်မေးသူများကလည်းမျက်နာမညှို့ချကျွေးသမ्याကိုဝဝလင်လင်စားသုံးကြသည် ရက်လေတပိတ်တသိနေရနနက်စေနာရီမထိုးမီပဲမုဟင်းကားအချိန်60ပြက်ကနေကုန်၏ယုံကားနှင့်တပြောတပါသွားစားကြသည်တပြောတပါပြန်လာကြသည်မဲ့ချိန်တန်၍မဲ့၏ကြွေချိန်တန်၍ကြွေ၏မိခိုတွေ့တာမိသူအာကိုမိသူများမရှိတော့ပြီဖြစ်၍အေးအေးဆေးဆေးဘဝကူသွား၏တောကပြပါရပရိဒီဝါရုဖြင့်လောင်မြိုက်ပူဆွေးမိသူမကြံခဲ့မှု၍ ဤသို့သောဘဝကူရခြင်းကအနောက်ဖွဲ့ကင်းပါပြီ။တာဤမွေးနေ့တွင်ယင်းဤသောမိတ်ဆွေအချို့ကိုအိမ်တွင်ဖိတ်ကမုဟင်းကားဖြင့်အဲ့ခံ၏။တမီမွေးနေ့တွင်အုံထမင်းချက်၍မိတ်ဆုံစားကြရန်ရထားလိုက်သည်။ပြက်ကလေးကိုလှန်ကားတမီမွေးနေ့ကိုမမေ့စိတ်သောငါအမတ်အသားပြုလိုက်သည်။တာမွေးနေ့သည်ဇွန်လ20ရက်တမီမွေးနေ့သည်အောက်ကုလ16ရက်ပြက်ကလေးမှရက်ဆွဲတစ်ခုကိုမျက်စိကရောက်သွားသည်။ အလိုဖျားဇူလိုင်လ6ရက်သည်အမေဆုံးသည့်နေ့ပါလားအမေဆုံးပါသွားသည်မှာ9နှစ်ရှိပြီတနည်းပြည့်သည့်နေ့ကမှအမေအတွက်ရည်စူး၍ဖုန်ကြီးကျောင်းသို့ဆုံးပို့ဖြစ်၏ဒီနောက်တွင်တော့တာရီသမီးရေးတွေသာကျမစိတ်ဝင်စားခဲ့သည်အမေအတွက်ကောင်းမှုကုသိုလ်ပြုရန်ပြက်ကွက်ခဲ့လေပြီအမေဆုံးစဉ်ကအရွယ်ကောင်းသောအသက်50သုံးနှစ်သာရှိသေးသည် အမေဒီအေးဆေး၍လောဘဒေါသကင်းသောမိမတယောက်ဖြစ်၏အမေဘဝတွင်မိတုကိုမျှနိုင်ထက်ကလူနှိမ့်ဆက်ညှဉ်းပန်းမှုမပြုခဲ့သူတစ်ပါးကိုအာနာတတ်၏တနာတတ်၏ပေးတက်ကန်တတ်၏ကြွေးတက်မွေးတတ်၏
Gogo to say woo billing go at the ya woo bian biyama, a meeting at the eat. Yaku warren would jama the yadamia a meedy, Macamu gum a pew meedy. At the lazy jaw a yue, a me boare. E lulu knee tie 90 a yue rema, a chain rema, a meeting yoga saya gaily. A day young the ma sabu, jamaro matina, no yoga muse only, a meagle way up nice at jalidy. See, I want a jaw mom yanni, a swang on kuta ba dolly. A me it go, my gate denying it. Lila Joe, we don't know a bent and can't be ma no tread to ya eat. Now, so at that trelluni a tea nyin da damashi. We don't know go machi deri canzani adi go jiga, tomorrow shina maso, jay grammaso pijayati. A gay mea, but what would you hook so bunny, the boa name so ma zero? A me guelon bizarin to mabawadi, dreya me piu pia piadi. A meat yoga can't say abo. A that tradabongo, pianle mian yule. Sick gayam chow cha pike yadi. Tama e sego a danger so ma tainting me. I'm at the muike yadi. The curole damadi, luboa e detinga dini, each amugo yaga, a ne times up you jibi. To a car a day hung or chain nima, dan da run sui, widena can't say ya jindi, mishido. Sharing luciari she didi. A me mieta, a me jesu gum a me di di, Lubuama, Trakwada, Luda di alpiemu, Jama, me lio gay baby. A gay chain danga, Jama gorang, Lubuama, Trakwada di currently, Jama eat at me miadi, Jama go me jabi me. Throw boago, throw bada, met to jabi me. Throw loco, throw, salo jammy da pity. Go boa jamu, Losia, she the meow, go bada, lo doyan la shidi. Me do go mea, I'll go you me pit. Mimi de Uri Gangjo a drapiesi, a mea a drapiesi. Boama gumi, jong lo doyan da shi. Daddy, charme night, Mimi a drap, me do the sellet song yet be named by mini. A mea down we will be, say chaya mimho. Tojang dana in the mea go down go jia, song yet champion, digin diago a chain me yin sayan. A dent, pinny, dandy moho bala. Could the lorry ma, digin a better day a jang yam yadi, jama kongne do majakana wun yam nidi. The chingam, Jamadi. Luboa, a cat came yan in yan sayarai. They jingle, danta me deke eat. They eat away, hule, machakana nige me eat. They jam jansi yanle, a topu eat. Though the gay let dreamu, the yamago, a long jacke me the epigo, jong ya buga, gogo, ye jimidi. Pawari, a dent thin, simbi la dog, ha, they jin diago, go neba, mamma signed the lumilio do abiani. The chinga, you human might dig a million. You could look warm you near me, my whole hood drigger, Jean and me piani. You could the pan, dig in the yardy, a jar of mule pin. Tomorrow eat millioni the boa miago, lie out the deep bean need that they go, John Yabian no car. Madrejin, Madrea di Yamiago, drilla yabiani. What to do the bogo, a beat that yega, the sanyado de ami, they poem a jala. Sega, what to name do badwadi? Pienzia a choke she lady go driga, say gamma piang. A choke jang yam yadra, kind lomu she say ya. Dwazia she ya doi, me yam yaya omi, pien say yami, shinga bula e. Savia dria go juga, dria the mia, cha yedi, billion yenda di niama, cha tadi. Dodai say gamma piang. Nancy go, may you a yan josa me e. Mayadi, came on pit to go, love you, no meedy. Pigi, pale. Who then jingma sire de sway be chitari drilla? Hola. Some would think I need pinziari she did really. Arari jitara. Hopi, hopi, ma e deula. Neva o, biome. The choke can riga, piama. Nema dan would wa be my pilu yama. Pian lobe jitari. Ma pibe de loma pipu. Assassa ma she be pietome. Do eighteen be door hand do eat. Namle the lulage mago jibi. Inly, Peniama piame sura, matare mahola. Madom matarabo, matima solo. Lusura pionai namahobu. Doja di jarre de cocoa pie. Doja pijigale matibe, di da yai line, a shakweniome. Do di jama dreamiago, jemi di shi doga, yezia pit pian lay nintain lai. Jamai jema lay po dadi. Toka mape, jama, nene chai chai, ewe yaro e. Nepian and that mood, dawe, jamaro, a tane cana, do the quashi di suwale.
Tomorrow boring, Lucia she digo, sell let no ganjaya be only. A bejang sodo, they the eat charm may night. Tomorrow pagoma, meo link yunza target meado jump ye. We die ye. The yet don't la, the town go ya conasacon. Mumu in ya, we too do mea de sa o ma.